사람 말안 되면 칸네 바인네 나도 미라로 왜 명라와 이거 땡에 나마로 사람 말안 되면 칸네 드라미아 저마 바레 드라이 위데다 라크나 소레 바인고 땡야마 피 바레 디 땡에 나도 나도 미레 보내서 오래 마 세미나 14고 드레비 지로 야 바레 아, 드미로 시 앞에만 맞게 돼. 드라이의 아침이 또 미워 주라고. 재미 신나지요. 야, 우리 아론이 드라이 왜 그래? 에이, 드라이 마 아침이 또 미워 시래? 에이, 아침이 니가 봐리래. 어, 바비. 드라이의 아침이 또 미워가 케리, 지리, 앙무이. 케이, 앙무이 주래. 아침이 또 미워 왜 그래? 아, 그, 자로, 드라이의 위대다 락나미하고 물리라게 마. 디 드라이의 아침이 또 미워디. 亲亲，我的大老那里住了，没住了，是吧？我叫傻逼吧，现在几号？啊，对，到的米罗里呢？到的米罗把文件嘛写的，特别写的，要不就别写的呀嘛。可以，我亲你都没有写的，要不就别写我嘛来的，傻逼了，下几号？现在几号？小弟是压力嘛，对呀，老板来说，主要也亲你的姑爷，你主要也亲你嘛写的。우디달라크나블루시레소리챌리리오피하라피어디마베타레지야레마소인사오소레야우루피시리리아케치니마시비로아케치니마시레야우루피시리아두레시레봉드란시레피테이루미야우소비로우마니네피소라에보노어다드미로니네다드미로바웬지마시레아예치니마시레피시시보노시소래피시네피에자로슈샤니아레소래레소래야마요디로두레리뽕드란니시미시피데이로야미야소라고따로고라이리라수잔지보아이로뚜에에채디오디지아레마피야메보노오바비시마시레지아레고따로미로피비비소로시엔드라이치니도묘디뚜레위디다락나리ดูแลไม่ดูแลสุราอูตีนายมีบ่เนาะเจ้าดีมาน้องแต่ลงงานเดิมอยู่นี่เนี่ยดรัชนีโตมิวกูดรัชนีโตมิวกูโอเคเย่เย่งูเย่กูจะคู่จริงสิลีลาจีอ๋อบาลีอูลีลาไม่เลยสุราเจ้าเรียกของเส้นได้ไหมวิธีการลักษณะอยู่ลีลาบ้างอะไรวิธีการลักษณะอยู่ลีลาบูด้วยเจ้าป้อนยังมาชี้เลยยาวรูปพิเศษอยู่แล้วด้วยเส้นได้จีไหมโอเคนะแล้วสาเลยจ้าอ๋อ프라마돈이네드라치니도묘리야마아케리의위대달라가나고사비로리라수잔지야바드미로리뽕리마스로시인이이거래가저클리티케이오르야리메오바비이거래마저클리티케이시니리저클리오도찌라이다네어저클리오찌라이비라네리저클리의유해사네리저클리의뽕드란오맞미리메ပြီးတဲ့ခါကျလို့ရှိရင်ဒီကြောက်ခဲလေးကိုစပွဲပေါ်ပြန်နေကြီးပေါ့အဲဒါလို့ရှိရင်ရေခွက်ထဲမှာကြောက်ခဲလေးမရှိတော့ဘဲနဲ့ကြောက်ခဲလေးဒီစပွဲပေါ်မှာသူ့ရဲ့ငကိုပုံစံတိုင်းပြန်ရောက်လာပြီဆိုလို့ရှိရင်ရောဘာလို့ကွာခြားသွားမလဲရေခွက်လေးထဲမှာရှိနေတဲ့ကြောက်ခဲရဲ့ပုံစံနဲ့အရွယ်စားနဲ့စပွဲပေါ်ပြန်ရောက်လာတဲ့ကြောက်ခဲရဲ့ပုံစံနဲ့အရွယ်စားဘာလို့များကွာသွားတာရှိနိုင်မလဲသိလားစဉ်းစားကြည့်ပါဦးဟာလေဟုတ်ပါပြီအခုဆိုရင်တော့အရင်နဲ့ပတ်သက်ပြီးတော့နော်လက်တွေ့လုပ်ကြည့်အောင်မသားသမီးတို့အိမ်မှာဆိုလို့ရှိရင်ရေတောက်တဲ့ခွက်တို့အရေချိုးတဲ့ရေခွက်တို့ဈာရေဖူးတို့ရေပလင်းလေးတို့နော်ရေထည့်ဖို့ခွက်လေးအမျိုးမျိုးရှိနေမယ်အဒီပုံထဲမှာတွေ့ရသလိုပဲခွက်အမျိုးမျိုးပေါ့နော်ခွက်ပုံစံလေးတွေမတူကြဘူးနော်အဲ့ဒီခွက်လေးတွေကိုသားသမီးတို့စုလိုက်နော်အဲစုပြီးတော့ဒီ၃မျိုးရရင်လည်း၃မျိုးပေါ့၄မျိုးရရင်လည်း၄မျိုးပေါ့နော်အဲ့ဒီခွက်လေးတွေတဲ့ကိုဆရာတို့ရေပမာဏနော်တူညီစွာထည့်မယ်အဲ့တော့သားသမီးတို့ထည့်မယ်ရေပမာဏကိုသတ်မှတ်ထားပါနော်ခွက်၄မျိုးရှိရင်၄မျိုးသလုံးကိုဒီရေတိုင်းပဲထည့်မယ်ပိုလည်းမထည့်ဘူးလျှော့လည်းမထည့်ဘူးဒီရေတိုင်းပဲဆိုတော့ထည့်ကြည့်မယ်ဒုတွေအတူတူပဲထည့်ကြည့်မယ်နော်အဲ့လိုထည့်ကြည့်လိုက်ရင်သားသမီးတို့ထည့်လိုက်တဲ့ခွက်ထဲမှာရေပုံစံကဘယ်လိုဖြစ်သွားမလဲနော်ဒီခွက်တွေတစ်ခုနဲ့တစ်ခုပုံစံလေးတွေဘယ်လိုခွာခြားကြလဲအဲ့လေးတွေကိုကိုယ်ကိုအိမ်မှာလက်တွေ့လုပ်ကြည့်မယ်ဟုတ်ပြီနော်
ထရက်တရဲ့ဝိသေသလက္ခဏာတွေကိုသွားပြီးလေ့လာနေရမှာအခုနောက်ဆုံးအငွေ့ဆိုတဲ့နော်အငွေ့ဆိုတဲ့အကြောင်းအရာကိုရောက်လာပြီဒီမှာကျတော့အငွေ့ရဲ့ဝိသေသလက္ခဏာတွေကိုဘယ်လိုရှိနိုင်မလဲဆိုတာမေးခွန်းလေးနဲ့စဉ်းစားကြည့်နော်ဒီမှာကျတော့လေဘူအောင်ပုံလေးတွေပြထားတယ်ဒါကသောသမီးတို့ပတ်ဝန်းကျင်မှာရှိတဲ့အငွေ့ပေါ့နော်လေပေါ့လေကိုကျတော့ပူပေါင်းမှုတ်လိုက်တဲ့အခါမှာပူပေါင်းထဲမှာလေတွေရောက်သွားတယ်ပူပေါင်းလေးရောင်စုံလေးတွေပြတာဒါဒီပူပေါင်းထဲမှာလေတွေရှိတယ်ပူပေါင်းထဲမှာအငွေ့တွေရှိတယ်ဆိုတော့ကျတော့သိနိုင်တဲ့ဥပမာလေးပေါ့ဟုတ်ပြီဒါဆိုရင်ကျတော့တတဝါတွေလူတွေပေါ့နော်တက်ရှင်မှုတွေဘာလို့ရှိရလဲဘာလို့ရှုချရလဲနော်ဒါဒီကျတော့အငွေ့အခြေအနေမှာရှိတဲ့ရောင်တို့ဥပမာလေးနဲ့စဉ်းစားနေတာပြီးရင်တော့သူတို့ပတ်ဝန်းကျင်မှာရောအရောင်ရှိတဲ့အငွေ့တွေကိုမြင်ဘူးလားအရောင်ရှိတဲ့ငွေတွေတနေရာမှာပဲဖြစ်ဖြစ်ပေါ့နော်ငွေအရောင်လေးတွေရှိလေထဲမှာပြက်ငွေအရောင်နဲ့ငွေတွေပေါ့နော်မြင်နိုင်တယ်ပေါ့အရောင်ရှိတော့ဟုတ်ပြီအဲ့ဒါဆိုရင်အဲ့လိုငွေတွေကိုမြင်ဘူးသလားဟုတ်ပါပြီနောက်ထပ်မိန်းကလေးတစ်ခုကိုထပ်ပြီးစဉ်းစားကြည့်အောင်ရေမွေးဆွထားတဲ့လူတယောက်အနီးမှာဖြတ်သွားလျင်မိတိထူးခြားချက်ကိုတွေ့ရမည်နည်းတဲ့နော်သောသမီးတို့အနားမှာရေမွေးဆွထားတဲ့လူတယောက်လာထိုင်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်လည်းသောသမီးတို့ဘေးကနေဖြတ်သွားနေတာပဲဖြစ်ဖြစ်သောသမီးတို့ရုပ်တရက်ဘယ်လိုထူးခြားချက်ကိုခံစားရမလဲရေမွေးနဲ့ရမှာပေါ့နော်ရေမွေးနဲ့ရမှာဟောဒါဒီရေမွေးနဲ့ဒီဘာမှပြန့်နေလဲဆိုတော့လေထဲမှာပြန့်ဘာအနေနဲ့ပြန်လဲအငွေ့အနေနဲ့ပြန်တာပေါ့ဆိုရေမွေးပင်နားမှာရှိလဲဆိုတော့လိုက်ရှာလို့မရဘူးလေထဲမှာလိုက်ရှာလို့မရဘူးရေမွေးရထွက်လဲအငွေ့သို့တော်လဲသူတို့ပြန့်နှံ့နေရအောင်ဇာတို့ခံစားမိရယ်ဒါကြီးဇာတို့အငွေ့အခြေအနေမှာရှိတယ်ရောင်ထုပစ္စည်းတွေရဲ့လက္ခဏာရဲ့လေးတွေပေါ့ဟုတ်ပြီနော်ဒါဆိုရင်ဇာတို့အနှစ်ချုပ်ကြည့်အောင်အခုနောက်ဆုံးအနေနဲ့တောင်းသမီးတို့ခုနလေးလာစူးစမ်းခဲ့တဲ့ dress ချီနေ3မျိုးရဲ့ဝိသေသလက္ခဏာတွေကိုအနှစ်ချုပ်ပြီးကြည့်အောင်ဆရာတို့အခဲအခြေအနေမှာကြောက်ခဲလေးအကြောင်းလေ့လာခဲ့တယ်အခဲတွေဒီတိကျသောပုံစံနဲ့တိကျသောတို့တွေရှိပြီးတော့အခဲတွေကိုဖိသိမ့်လို့မရနိုင်ဘူးဆိုတာဆရာတို့တွေ့ခဲ့ပြီးတော့ဆရာတို့အရေးကိုဆရာတို့လေ့လာကြည့်တဲ့အခါမှာအရေးတွေမှာဒုတဲ့တူညီပြီးတော့ထဲတဲ့ခွက်ပေါ်လိုက်ပြီးသူ့ရဲ့ပုံစံကြတော့ပြောင်းသွားတယ်ဒါဒီဘာလို့ဆိုလိုရလဲဆိုတော့အရေးတွေမှာတိကျတဲ့တို့တွေရှိပြီးတော့တိကျတဲ့ပုံစံမရှိဘူးပေါ့သူ့ရဲ့ပုံစံဒီထဲတဲ့ခွက်ပေါ်မူတည်ပြီးတော့ပြောင်းနိုင်တယ်အရေးတွေကိုဖိသိမ့်လို့မရနိုင်ဘူးအဲဒီချက်လေးဆောင်တွေ့ခဲ့တယ်နောက်ဆုံးဆောင်အငွေ့ကိုလေ့လာတဲ့အခါမှာတော့အငွေ့တွေမှာတိကျတဲ့တို့တွေနဲ့တိကျတဲ့ပုံစံမရှိဘူးဆိုတာကိုတွေ့နိုင်တယ်အငွေ့တွေကိုဆောင်ထဲလိုက်တဲ့ပစ္စည်းတွေမှာပြန့်နှံ့တည်ရှိတယ်ထည့်လိုက်တဲ့ပစ္စည်းရဲ့နေရာလုံးမှန်သမျှကိုပြန့်နှံ့ပစ္စည်းပြန့်နှံ့သွားပြည့်သွားတယ်ပြီးတော့အငွေ့တွေကိုဖိသိမ့်လို့ရပါတယ်ဆိုတဲ့ချက်တွေကျတို့တွေ့ရှိခဲ့တယ်အဲ့ဒီချက်လေးတွေကိုဒီမှာနောက်ဆုံးနှစ်ချုပ်အနေနဲ့မှတ်သားပေးရမယ်ဟုတ်ပြီနော်ယခုလိုစိတ်ဝင်စားနားထောင်ပေးတဲ့သောက်သမီးတို့အားလုံးကိုကျေးဇူးတင်ပါတယ်ရောက်ဒီနေ့သင်ခန်းစာမှာသုံးထားတဲ့ရုပ်ပုံလေးတွေရဲ့မူရင်းဖန်လေးတွေပိုင်ရှင်တွေအားလုံးကိုလေးစားစွာဂုဏ်ပြုရပါတယ်နောက်သင်ခန်းစာရမှာပြန်ဆောင်ကြပါလို့เนาะသာသမီးတို့အားလုံးဘေးကင်းကြပါကြပါစေ